ီကားဘယ်လောက်ဖြစ်မယ်ထင်ခွန်ကိုကိုနဲ့ရမယ်ဆိုရင်စိတ်ဝင်လာတတိမောင်းတဲ့ကားမဟုတ်ဘူးတတိစီးတဲ့ကားဒက်စ်ဘူရဒီလိုတက်သွားမှာ free နော်လောလောလတ်လတ်ပဲအားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီနေ့ပြောပြပေးသွားမှာတော့ကျွန်တော်မြန်မာနိုင်ငံမှာမြင်တွေ့နေကြ EV car brand တွေမဟုတ်ဘဲနဲ့ brand အသစ်တစ်ခုဖြစ်ပါတယ်အဲ့ brand အသစ်က Voyage လို့ခေါ်တယ် Dolphin ရဲ့အောက်ကနေပဲသွားတာဖြစ်တဲ့အတွက် Dolphin car တွေလည်းမြင်ရမယ်ဒီ Voyage car တွေလည်းမြင်ရမယ်အဲ့တော့အောင်စေရလမ်းနဲ့တပင်ရွှေတီလမ်းတောင်းမှာရှိတဲ့ Voyage showroom ကိုကျွန်တော်တို့ထူလိုက်ပြီးတော့လေ့လာလိုက်ပါမင်္ဂလာပါခင်ဗျာကားလေးရောက်ပြီဆိုလို့လာကြည့်တာပဲဟုတ်ကဲ့ပါဟုတ်ဒီကား Voyage Free လို့ခေါ်တယ်ဒါပေမဲ့ကားအကြောင်းမပြောခင်မှာကားတော့အကြောင်းပြောပြအရန်ဖြစ်သွားတယ်မကြုံဒါကားတော့ Lock and Lock ဖတ်တန်းဒီဘက်မှာအနောက်ဖုံးကဒီဘက်မှာရုပ်တရက်ကြည့်လိုက်လို့ရှိရင်လေကျွန်တော် Transformer ရုပ်ရှင်ပြန်ကြည့်ကြံသွားတာဒီကသူ့ logo design တွေပါတွေကဒါမသိလို့ရှိရင်ရုပ်တရက်ကြည့်လိုက်ရင်ဒါ Transformer ပဲဒီ Voyage Free က battery capacity 106 kWh ပါပြီးတော့ range အနေနဲ့ဆိုရင် 631 km သွားလို့ရတယ်လို့ရေးထားတယ်ဆိုတော့ battery နဲ့ range နဲ့ကိုပြောမယ်ဆိုလို့ရှိရင် range ကနည်းနည်းနည်းနေလားလို့ရုပ်တရက်ထင်ရပေမဲ့သူ့ car size ကိုလည်း show လိုက်အောင်နည်းတော့ car size ကြီးပေါ့တကယ်ကျွန်တော်တို့ SUV size အပြည့်နီးပါးလောက်ရှိရပါတကယ် SUV size တော့မဟုတ်ဘူးဒါပေမဲ့ size နီးပါးရှိတယ်ခေါင်းကန်းကနေတော့လောက်ရှိတယ် twin gun သွားပါ twin gun မှာတိတ်ပန်နေကြီးပဲကားလေးရောက်ပြီ seat memory ပါတယ်သူက start stop button လေးပါတယ် brake နည်းလိုက်မယ်အာဟိရောက်ပြီ sorry that's why ဒီလိုတက်သွားသူ infotainment screen နေပါတယ်အကုန်လုံးကဒီကြားထဲမှာသူက screen 3ချမ်းပါတယ်လို့ပြောတာဒါပေမဲ့သူက3ချမ်းမှန်းတော့မသိတော့ screen ကလုံးဝတစ်ဆက်တည်းလိုမျိုးဖြစ်နေတယ်အဒီဘက်ကတော့ဒါထုံးစံအတိုင်းပဲဒါ driver အတွက်ရှိမယ်ပြီးအလဲမှာတော့ဒီ setting တွေအကုန်လုံးကတော့ဒီအလဲထဲမှာဒါပေမဲ့1990မွေးတဲ့ကောင်မို့လို့လားတော့မသိဘူးပေါ့နော်ဟိုကားဆိုလို့ရှိရင်ခလုတ်ပါမှကြိုက်တယ်ကျွန်တော်ကအနည်းဆုံးတော့ဗျာ AC button တွေပါတယ်ဒီလိုမျိုး physical button လေးတွေပါတာကိုကျွန်တော်အတွက်ပို့ပြီးတော့အဆင်ပြေတယ်ပြီးလို့ရှိရင်ဒီမှာ mode တွေ change လုပ်ရမယ် AC အတွက် mode တွေပေါ့နော်ဒီ video ကလေကျွန်တော် showroom visit သဘောလောက်ပဲဖြစ်တာဖြစ်တဲ့အတွက်ကားယူတော့ roughly လောက်ပဲပြောပြသွားမှာပဲဒါလေးကတော့တိဥ္စာတော့ကျွန်တော်မဖတ်တတ်ဘူး我可以幫你導航試試說我要回家တိဥ္လို့အဆင်ဆန့်ပါတယ်နော်မသိဘူးဒီ dashboard ကြီးကိုအတိုးလျှော့ကိုဒီမှာလုပ်လို့ရတယ်အပေါ်အနေအမြင်ပေါ့နော် drive mode တွေ change လုပ်ရတယ် 360 camera ပါတယ်parking brake တွေပါတယ် auto hold တွေပါတယ်နောက်ပြီးတော့ gear ရံပါမယ်ဒီညမှာ wireless charging ပါမယ်ပြီးလို့ရှိရင်ဒါ touch pad လေးပါမယ် volume auto shock တွေပါတယ်ဒီ touch pad လေးကနေပြီးတော့တွားလို့ရတယ်ပေါ့နော်အကုန်လုံး leather seat တွေဖြစ်တယ်ရှေ့ထိုင်ကုန်နှလုံးက message share ပါတယ်ပြီးတော့အပုပေးတဲ့စနစ်တွေပါကားထဲကိုပြန်ပြီးရိုက်တဲ့ camera ပါတယ်ဒီမှာ panoramic sunroof အကြီးပါတယ် motor နှလုံးနဲ့ပြီးလို့ရှိရင် torque က 1040 Nm လို့ပြောတယ်အဲ့တော့ horsepower 500ဝန်းကျင်လောက်ထွက်တယ်လို့ပြောတယ်အဲ့တော့ဒီကားကို test ride တာမောင်းကြည့်ရခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တော်တော်လေးမောင်းလို့ရမယ်လို့ကျွန်တော်နေနဲ့ယူဆတယ်အဲ့တော့အဲ့ဗီဒီယိုကနောက်မှလာခဲ့မယ်ဘူးလို့တယ်ဟိုဘက်ဆက်သွားခုနတော့အပြင်မှာပြောကြတာတခုကြံသွားအဲ့ဒါဘာလဲဆိုတော့ဒီမှာတကားလက်ကင် Range Rover တို့ဘာလို့ကလက်ကင်ပုံစံမျိုးပေါ့နော်ဥမာလောချလိုက်ရင်အထဲဝင်သွားမယ်လောက်ဖွဲ့လိုက်ရင်ပြန်ထွက်လာမယ် door lock clock ကို3ချက်နှိပ်လိုက်တယ်မှန်4ပေါက်စလုံးပွင့်သွားပြန်ပိတ်ချင်လဲလွယ်တယ် lock clock ကို3ချက်နှိပ်လိုက်ရုံပဲရောကလီယာရက်ကဒီအလဲနေရာမှာနေတာကျွန်တော်စိတ်နေတာရှက်လက်မလောက်ရှိ255 45R20 ring က20ကိုသုံးတာနဲ့တော့ loyalty မဟုတ်ဘူးသူ့ကားနဲ့ဒါ loyalty နဲ့ကတော့ကွက်တီးပဲဟမ်ဒီတိုင်းဖွင့်လို့မရဘူးကားတွေကနေဖွင့်မှရတယ်သူကသူခလုတ်လေးသွားနေရတယ်ခလုတ်လေးသွားနေလိုက်မှဖွင့်လို့ရတယ် GVD ကောင်ဒါ DC ကောင်ဒါ EC ကောင်ကက်ရက်ပဲဒီမှာ Voyage အလဲမှာပါတယ်ဒီမှာ free နော်လောလောလတ်လတ်ပဲကားမိုက်တယ်ကစ်ဆန်လာပါတယ်ဟွန်းနောက်ဖုံးတော်တော်ကျဲ level 1 charger ပါတယ် GVD ကောင်းနဲ့ဖြစ်တယ်ဘယ်တော့စီးသွားကြည့်ရအောင်ဘူရရှဲ drink မှာပေါ့နော်အိမ်မက်မက်ကြတယ်တက်ကူးရင်အိမ်မက်လေးတွေကိုဒီကားနဲ့အကောင့်တွေဖော်လို့ရပြီဆိုတော့သူ့ရဲ့ battery capacity က 108.5 kWh ပါတယ် range အနေနဲ့ဆိုရင် 605 သွားလို့ရတယ်လို့ပြောတယ်ဆိုတော့မစိုးဘူးဆိုတော့မြန်မာပြည်မှာ EV MPV ကိုကျွန်တော်ပထမဦးဆုံးမြင်ဘူးတာပဲเนาะတထေးမောင်းတဲ့ကားမဟုတ်ဘူးတထေးစီးတဲ့ကားကားတော့ရှိုးလိုက်ဒီကားတော့ ਨੇ ကားနာကတ်သွားရင်လေသူကသူလောက်ဖြစ်ပွင့်သူ့ logo လေးကမီးလင်းတယ်တဲ့အရှိတဒိုင်းကွာကျွန်တော်မျက်စိထဲမှာလုံးဝသိပ်ဝင်ဒီဇိုင်းကြီးပြပြလိုက် 360 camera ကြီးပါတယ်သူက LED မီးလုံးကို reflected design နဲ့သွားရတာပေါ့เนาะတော်တော်လေးမိုက်တယ် auto ပဲတော်တော်ကျဲတယ်
ဒီမှာအလဲမှာဆန်ရူတစ်ခုပါတယ်အရှိမလည်းဆန်ရူတစ်ခုပါတယ်ဒီမှာပစ္စည်းတွေပါထားလို့ရတဲ့ space ကြီး laptop တွေပါနေအလုံးလုံးပဲပေါ့တဲ့မှာအလဲမှာရှောင်းလမ်းပါတယ်အနောက်မှာ3ယောက်ထိုင်လို့ရတယ်ဒီမှာ2ယောက်ထိုင်လို့ရတယ်ပြီးလို့ရှိရင် aircon temperature တွေအကုန်လုံးကိုဒီနေရာနေပြီး control လုပ်လို့ရတယ်ဒီအလဲမှာပါလေရေးတော့မသိဘူးဒိုးတော့လူကျင်သွားပြီလားအဲ့မှာကျွန်တော်တကားပိတ်ပြမယ်တကားပိတ်မယ်ဆိုဒါလေးနေလိုက်ပိတ်သွားပြီပိတ်သွားတဲ့အချိန်မှာဘာလို့ပြနေတာလဲဆိုတော့အဓိကဒီမှာ ambiance light လေးပါဒီ ambiance light လေးကကြိုက်တဲ့အရာပြောင်းလို့ရကျွန်တော်စိတ်ပြအပြာတို့ဘာလို့ပြောင်းလို့ရအောင်ဒီကောင်ကျတော့ဒီမှာဖွင့်လို့ရအာဒီမှာသူ့ logo လေးလည်းပါသေးတယ်ဒါက AC ဒါက DC အာဒါ dreamer တဲ့ဒီလားတိရုပ်လိုတော့ရေးတာကျွန်တော်ခုန Google နဲ့ကြည့်တာဒီလားအဲ dreamer နောက်ဖုန်းလဲ motor နဲ့သူ့ရဲ့အမ voyage ဒီဇိုင်းနဲ့ level 1 charger လေးပါတယ်မီးလုံးဒီဇိုင်းလေးတော်တော်လာground clearance ကတော့ဒါတိတ်အများကြီးမရှိဘူးဒါငင်းငင်းရောင်စီးမဲ့ကားတွေဆိုတော့အာ3-4လမ်းမလောက်ပဲရှိတယ်ပြီးတော့ tire size ဆိုပြောမယ်ဆို255 50 R20 or ring က20 power button ပါရသီးသန့်ပါမနေဘူးဒီကားကြတော့သူကဒီ remove နဲ့ကားပေါ်ထိုင်လိုက်လို့ရှိရင်ဒါအလုံး standby ဖြစ်သွားပြီပုံစံကတော့ခုနက free နဲ့ခက်ဆင်ဆင်တူတယ်ဒါပေမဲ့ဒီကားကိုတော့ပို့ကြိုက်တယ်ဘာလို့လဲဆိုတော့သူ့ logo လေးတွေနေရာတကာမှာပါတယ်သူ aircon ခလုတ်တွေပါရတော့ physical button နေဖို့တော့ touch button နေဖြစ်သွားပြီခလုတ်တော့မပါတော့ဘူးဒါပေမဲ့ခလုတ်နေရာတည်တံ့ပေးတာအဲ့တော့ဒီနေရာကိုမှန်းပြီးတော့ကစားလိုက်လို့ရှိရင်ဒါ aircon ကိုကစားလို့ရပြီပေါ့နော်ဒီနေရာမှာဆိုလဲ ambient light လေးပြီးပါတယ်ပေါ့နော် display ကြီးကလုံးဝဒီဘက်ထိပ်ကနေဟိုဘက်ထိပ်ရှိရှိနေတော့ရှိဘူး 360 camera ကြီးပါတယ် master chair ကြီးပါတယ်အာထိုင်ကုန်အပူအေးစနစ်ကြီးပါတယ်အလဲခုံမှာပါ master chair ပါတယ်လို့သိရတယ်ပေါ့နော်ဒီကား dual motor ဖြစ်တယ်အဲ့ဒါကြောင့်မို့လို့ကျွန်တော်ခုနစဉ်းစားနေတာ battery size ကကြီးပြီးတော့ range ကများနည်းနေသလားလို့ခံစားရတာအဲ့ဒါကြောင့်အဲ့တော့အထားကြိုက်ပါနောက်ထပ်စိတ်ဝင်စားစရာအရန်ကောင်းတဲ့ကားတစ်စီးရှိတယ်အဲ့ဒါဘာလဲဆိုတော့ APAC ကုမ္ပဏီကနေပြီးတော့တင်သွင်းတာ Dolphin E70 Pro โอเคအဲ့တော့ဒီရုပ်လေးကိုတစ်ချက်ကြည့်စလုံးတော်မှာစလုံး size အသေးမုံတော့စလုံး size ကတော်တော်ရှည်တယ်ဟိုးနောက်ခန်းနေပါဆိုတော်တော်ကျဲတယ် Battery capacity 61.3 ပါတယ် range ကသူရေးထားတာတော့ range ကကီလို508သွားလို့ရတယ်လို့ရေးထားတယ်ဆိုတော့ဒီကားဘယ်လောက်ဖြစ်မယ်ထင်ခွန်99နဲ့ရမယ်ဆိုရင်စိတ်ဝင်လာဒါ899သိန်းပဲရှိတယ်အတွင်းကားပါဗျာတွင်းထဲကိုရောက်လာပြီခုနကကြည့်သွားရဲ့ဂိုင်းနှစ်စီးလုံးကကြာတော့ဒါ flash level ကြီးပေါ့ဗျာဒီအကောင်ကြီးကြာတော့ဒါဖုန်းလို့ပြောရ mid range ပေါ့တဲ့ဟဲ့ mid range ကားလေးသူဒီ design ကလည်း Dolphin နဲ့မှာဆိုရင်ဒါဟို spaceship လို့ဟိုတဲ့မှာအကားသားတွေသွားမဲ့ကားလို့လို့ပါလို့ဒါပေမဲ့ကြာကြာရရဆန်တယ်လို့ကျွန်တော်အနေနဲ့ခံစားရတယ်ပြီးတော့ကြာတော့ဒီမှာ start stop button လေးရှိတယ်အဲ့ဒါလေးနှိပ်လိုက်မယ် media အပိုင်းတွေအကုန်လုံးကဒီအလဲမှာထည့်ပေးရတယ် sport mode change လို့ရတယ် eco mode change လို့ရတယ် dock unlock တွေရှိတယ်ပြီးရင်ဒါကရှိရခြာခြင်းအပေါက်ကိုဖွင့်လာဂီယာထိုးရမယ်အထားတော့မိုက် AC ခလုတ်တွေအကုန်လုံးဆီရတယ်ပါအလဲမှာတကူမှမပါဟာဒီမှာအော်တိုနှိပ်လိုက်ဟော AC ရဲ့ဒိုင်ကွက် AC ကိုပြရတဲ့ဟာတွေအကုန်လုံးကလည်းဒီဒိုင်ကွက်ထဲမှာကျွန်တော်ဒီရင်မောင်းရှိတက်တဲ့ဟာဒိုင်ကွက်ထဲမှာရင်မောင်းတယောက်ထဲကနေပဲဒါကိုကွန်ထရိုးလုပ်လို့ရအောင်ဘေးနားတွေလာလုပ်လို့မရအောင်ဟာလာမစိုးမိုးနဲ့မိုက်ပါပြီโอเคဒီကားမှာပြောချင်တာနောက်တစ်ခုရှိအဲ့ဒါဘာလဲဆိုတော့ဒီနောက်ခန်းဒါကြီးဒီနောက်ခန်းကနေနေနော်နော်အကျယ်ကြီးမို့ရှေ့မှာကျွန်တော်ခုနထိုင်ဖို့ကျွန်တော်ကားမောင်းဖို့အတွက်အနေထားကို ready ပြင်လာတာပေါ့နော်အဲ့ဒီအနေထားကိုမှကျွန်တော်တို့ကတလောက်လောက်ကြီးဟာတယ်နောက်ခန်းမှာထိုင်တဲ့သူကလုံးဝစိတ်မှကျွန်တော်အနေနဲ့ဆိုလို့ရှိရင် heron လေးကနည်းနည်းလေးကြက်တယ်လို့ပြောရအပေါ်မှာ3လက်မလောက်ပဲလို့တော့ aircon လေးပေါက်ကိုဒီအလဲမှာအနောက်အတွက်သီးသန့်ခွဲထုတ်ပေးတာအဲ့ဒါလေးကတော်တော်လေးစေတနာပါတယ်လို့ပြောရမှာဗျာတစ်စည်းလုံးထိုင်ကုန်တွေအကုန်လုံးလဲတာဖြစ်တယ်နောက်ဘုံဖွင့်လိုက်မယ်မော်တာတော့မဟုတ်ဘူးဗျာဒါကတော့เนาะ mid range ဆိုတော့ဒီကကျွန်တော်မီးချောင်းကဒါ၄ဘီလောက်ရှိတယ်နည်းနည်းနော်နော်အတွင်းကြီးမဟုတ်ဘူးအထက်ကိုရှုကျွန်တော်စိတ်နေတာ Golf 8ကို Golf 8ထည့်မယ်ဆိုတော့3 8လောက်ချောင်းချောင်းလေးထည့်လို့ရတယ်ဟောဒီမှာ back camera လေးပါသေးရဲ့เนาะသွားရှုလို့မရဘူး E70 လည်းရှိတယ် E70 Pro လည်းရှိတယ် Pro မှာဆိုလို့ရှိရင်သူအမြင်နည်းနည်းနည်းလေးအားသာချက်လေးရှိသွားဖြစ်တယ်အမှ color လေးဖွဲပေးတာလေးကဒါထင်းကလေးလင်းကလေးဖြစ်စေထိုင်တယ်ဗျာခုန်ကူကူဝင်ဝင်နေပါရေးပေါင်းလိုက်ရင်ဖြစ်ရအစိတ်ဗျာဖြစ်ရအစိတ်ဆိုရင်ဒီကားစီးလို့ရ EVC လို့ရရင်းလည်းမဆိုးဘူးဘက်ထရီကလည်း 61.3 သန်းသိန်းဆိုတော့မဆိုးဘူးဗျာတော်တော်လေးတန်တယ်လို့ခံစားရတယ်ဒီကားကို6လမှ9လမှလောက်ရှိတယ်လို့မှန်တယ် ground clearance နောက်ထပ် in stock ကားရှိတဲ့ကားတစ်စီးကျွန်တော်ပြအဲ့ဒါကတော့ဒါ series ပေါ့ series ကတော့ကျွန်တော်တစ်ခါမှတော့ကျွန်တော်မစီးဘူး series 3လို့ခေါ်တယ်ဘက်ထရီက 52.8 kWh ရှိတယ် range က400လောက်ထိရတယ်လို့ရေးထားတယ်ပေါ့နော် charging type ကအမျိုးတူတယ် CCS2 ကိုသုံးထားတာဆိုတော့ car size ကိုကြည့်လို့ရှိရင်ဒါကဒါ mid-size SUV လို့ပဲပြောပြော crossover လို့ပဲပြောလို့ရတဲ့အနေအထားမျိုးရှိတယ်အောက်ပိုင်းလည်းတော်တော်မြင့်တယ်အလွိုင်းတွေလည်းတော်တော်လှတယ်ဒီကောင်ဒီရှေ့ကတော့
ီ projector မီးလုံးပါတယ်ဒီဘက်မှာရိုးရိုးမီးလုံးလုံးပါတယ်ဗောနော်ဒီဟာဒီအပိတ်ဒီမှာသူ့လို့ဆိုတော့အတွင်းခန်းလေးပါကြည့်ကားအတွင်းခန်းကိုကြည့်ရအောင် start လုပ်ကြည့်လိုက်ရမယ်အဲ start လုပ်လိုက်တဲ့အချိန်မှာဒီမှာဂီယာတန်လေးအောက်ကနေထွက်လာဒီမှာဒီမှာဒီကောင်းအောက်ကနေထွက်လာအာဒီကောင်းလည်းသူပါသူပါအမဲ့ function တွေတော်တော်များများအဆုံးပါတယ် 360 ကင်မရာတွေလည်းပါတယ် panoramic sunroof ဖြစ်တယ်ဒီကတော့ install ရှိတယ်လို့ပြောတယ်ဒီကဒီ series ကိုပြောပြီးရဲ့နောက်မှာနောက်ထပ် Dolphin ရဲ့ EX1 Nano Box ဆိုတဲ့ကားလေးထပ်ပြလို့ရတယ်ဒီကားရဲ့ specs ကိုပြောမယ်ဆိုလို့ရှိရင် battery capacity က 28.9 ပေါ့နော် 28.9 တော့နည်းနည်းတော့သေးတယ်ပုံစံကတော့ဒါ city car ပုံစံမျိုးလောက်ပဲရှိပေါ့နော် range ကတော့ kilo 350သွားရလို့ရေးထားတယ် ground clearance လည်းတော်တော်လေးလွတ်တယ်ဒီကားကဒီမှာကြည့်တကယ်တော့လွတ်တာဒါလည်း GVD နဲ့ပဲလာတာဆိုတော့အတွင်းကားလေးနဲ့ကြည့်အောင်ဒီကားရဲ့အတွင်းကားကိုကြည့်ရမယ်ဆိုရင်အကုန်လုံးကလဲတာဒီပဲအရောင်အတွဲဆက်လေးကလည်းတော်တော် fancy ဆန်တယ်လို့ပဲပြောရပါတော့နော်ဒါတွေကလေဟို plastic တော့ plastic ပဲဒါပေမဲ့ plastic ထဲမှာတော်တော်လေး quality မြင့်တဲ့ plastic လို့ပဲပြောရပါပဲနော်ဒါပေမဲ့ဒီမှာတစ်ချက်ရှိတာတော့ဒါတွေကတော့တော့နေနှုံအောင်ပုံမှန်ကားဆိုရင်ကျွန်တော် P ပါတယ်ပေါ့နော် parking ပါတယ်ဒီကော parking မပါဘူး parking အစားသူက handbrake နဲ့ပဲသူကအလုပ်လုပ်ရတာပေါ့နော်သူက drive ဆိုရင်ဒီကိုထိုးလိုက်ရင်ဒါစသွားလို့ရပြီ back camera ပါလေမ easy ပါလေအကုန်လုံး cloud တွေပါတယ်မှဒါဖုန်းထဲဝင်နေရတယ်ပေါ့နော်ဒီနေရာလေးကဒါဒီနေရာတော်တော်စုံကတော့အလုံးက flagship mid range အဲ budget အာအလုံးကစုံဝဲပိုက်တယ်နောက်တစ်သီးရှိသေးတယ်ပြမယ်ဒီကားလေးပြီးရဲ့နောက်မှာမြန်မာနိုင်ငံလူတွေတော်တော်များများသိတယ်ကြိုက်လဲကြိုက်ကြတယ် Honda ENS1 ကလည်းဒီမှာရှိဆိုတော့ညီမလေးမင်္ဂလာပါဆိုတော့ ENS1 ရဲ့ battery capacity ကဘယ်လောက်လဲ 68.8 kWh ပါ။ဒီတော့ဟုတ်တယ် ENS1 က 68.8 မဆိုးဘူး။ तू ကဂျားဆိုင်ပေါ့နော်။ဟိုတော်တော်များများကားရည်နဲ့မတိမ်မငြိမ်လေးရှိတယ်ပေါ့။ဆိုတော့ဒီ ENS1 ကဘယ်ကလာလဲဆိုတော့ Dolphin အောက်ကနေလာတာ။ ABAC company ကလည်း तू က Dolphin ရဲ့ distributor ယူလာတာ။ Dolphin ကားရည်တော်တော်များများကိုတော်တော်များများလို့တော့ပြောလို့မရဘူး။အကုန်လုံးကို तू ကယူပြီးတင်သွင်းရောင်းချပိုင်ခွင့်သူ့မှာရှိတယ်။အဲ့အပြင်ကိုနောက်ထပ်ပြရတာသူ့မှာ spare parts တော့ service တော့အစင်းသိရလို့ပြရတယ်ဆိုတော့ထပ်မေးကြည့်လိုက်ပါအာညီမအော် service center ပဲလာပါလေ။ဟုတ်ကဲ့ဒီဘက်ပါပါရှင့်။ဟောဒါလားဒီဘက်မှာလား။ဟောတစ်ချက်လောက်ပြပေးပါအောင်။ဟုတ်။ဟောဒီဘက်မှာပဲ။ diagnostic tool စီနဲ့ဟိုစစ်နေရအောင်နော်။ကားကို customer ကိုအခန့်ဒီမှာဒါစစ်နေတဲ့ပုံစံကိုကျွန်တော်တွေ့ရတယ်။ပြီးလို့ရှိရင်ဒီဘက်မှာဆိုလို့ရှိရင်လည်းဒါအောက်ပိုင်းနေပါလေဒါပြန်စစ်နေရပါဘော။အဲ့တော့ဒီမှာ service center ရော spare parts တွေရောအကုန်လုံးအစင်းသိရှိတာဖြစ်တဲ့အတွက်ဒီ showroom ထဲမှာရှိတဲ့ကားတွေအကုန်လုံးကို service ပေးလို့ရတယ်။အဲ့ဒါလေးကတော်တော်လေးအလားကျရှိတယ်။ဒီဗီဒီယိုလေးရဲ့အနည်းချုပ်ကိုပြောရမယ့်အချိန်ကိုရောက်လာပြီဒီ show တော့တစ်ခုလုံးထဲမှာဆိုလို့ရှိရင်ဒီ Dolphin series ပေါ့နော် Dolphin series ထဲမှာဆိုရင်ဒါဆိုရင် ENS1 ဒီဘက်မှာဆိုလို့ရှိရင်ဒါ Dolphin ပဲအာ EX1 Nano Box လို့ခေါ်တယ်ပြီးလို့ရှိရင်ဒါလည်း Dolphin ပဲ E-Sampi Pro လို့ခေါ်တယ်ဟိုကိုးဘက်မှာကျတော့ဒါ series 3ပေါ့နော် series 3ဆိုတာရှိသေးတယ်ပြီးတော့ Voyage Out မှာဆိုလို့ရှိရင်ဒီက Dreamer ပေါ့အာ MPV ဖြစ်တယ် Multi Purpose Vehicle ဖြစ်တယ်နောက်ထပ်တစ်ချက်မှာဆိုလို့ရှိရင်ဒါ Voyage ပဲ Voyage ထဲကဒါ Free ပေါ့နော်ဆိုတော့ဒီ show တစ်ခုလုံးထဲမှာလာလိုက်လို့ရှိရင်ကျွန်တော်ဘာကိုခံစားမိရလဲဆိုတော့ city car ကနေပြီးတော့ lower fresh car အထိကိုတစအစုံရှိတယ်သူကအကုန်လုံးကိုတနေရာထဲမှာလာပြီးလေ့လာလို့ရတယ်အခုလာမဲ့12ရက်10လ2023မှာဆိုရင်ဒီ voyage car official launch လုပ်တော့မှာဖြစ်ပါတယ်အဲ့ launch လုပ်တဲ့အခါကျလို့ရှိရင်ဒီထက်ပိုပြီးအသေးစိတ်တဲ့အချက်လက်တွေကိုကျွန်တော်ပို့ပြီးတော့သိရတော့မှာဗျကျွန်တော်ကတော့စီးသွားပါပေးဖွင့်ပါအထက်ဖွင့်မရအဲ့ဒါဆိုရင် ring က20ပေးတာမင်းအောင်အဲ့တန်ခဏဟိုပါဖြစ်မရဟို showroom တစ်ခုလုံးထဲမှာဆိုလို့ရှိရင်ဒီ showroom တစ်ခုလုံးထဲမှာဆိုလို့ရှိရင် okay ပြန်စားမယ် ready ကြားလေအချက်လက်တွေကိုကျွန်တော်လည်းတူတူပို့ပြီးတော့တိလို့ရပါကြအခုတော့ဆက်ကျွန်တော်ကစီးသွားပါအဲ့နောက်ဆုံးဟာလေးပြန်ရဲလိုက် sorry